ချင်းရဲ့မြတ်သူရောက်ခဲ့ပြီလက်ထပ်ပွေလေးခြင်းပါကြတော့မည်ပျော်ရွှင်ကြည်နူးဆုံးသောနေ့ကိုဘေခါမမေ့မီမမင်းဦးသာကမန်ကိုစီပလန်လုံးနေလာရှိတော့ everything ရှိမှာလက်ထပ်ပွေလေးခြင်းပါကြတဲ့အခါဒီတပန်းတဲ့ဆုံးပေါင်းပဲပေါ်မြတ်တာချွေစတမ်းနေချစ်တဲ့ချရှိချမ်းမြေတဲ့ဝါ